ဟုတ်ပါပြီဒါများလို့မင်္ဂလာရှိရဲ့နေ့ရက်လေးပိုင်ဆိုင်တဲ့ပါစီလို့ကျွန်တော်ညီကိုနှစ်ယောက်နေပြီးတော့ဥစားပရမနှစ်ပေါ်ဆက်တာလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အခုကျွန်တော်တို့တက်ဆက်ပေးသားမှာတော့ဒီနေ့ညမှာကစားမယ်ဘရိုက်တန်တင်းနဲ့မန်ချက်စတာယူနိုက်တက်တင်းတော့ပွဲစဉ်ကြောင့်အိုးစိုးရင်းတက်ဆက်ပေးသားမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါကိုဒီနေ့ညတနင်္လာနေ့လေးဆ
နဲ့ကဒီဘုံမပေါ့နော်အဆက်ဆက်ရှင်တွေကဘုံမနဲ့က6မှတ်กว่าတယ်6မှတ်กว่าဆိုတော့နည်းနည်းလေးတော့ဖိရောနည်းနည်းညော့နေတာပေါ့နော်အဲပြီးတော့လည်းဒီဧည့်တယ်ပေါ့နော်ဧည့်တယ်မန်ယူဧည့်တယ်ယူနိုက်တက်ကိုကြည့်ရမယ်ဆိုရင်တော့ယူနိုက်တက်ကအခုလိုအမှတ်ပေးစားအဆင့်6နေရာမှာရပ်တည်နေတယ်ဘာဖြစ်လို့ဆိုတော့သူကပြီးခဲ့တဲ့ရေသဘက်အကုန်ပေါ့နော်ပြီးခဲ့တဲ့စနေတွင်းနေတာဒီဂျာဟို FA ဘလကစားခဲ့ရတဲ့အတွက်ကြောင့်မလို့ပွဲစဉ်31မကစားပွဲစဉ်31မကစားခဲ့ရပေါ့နော်အဲ့မှာဒီဝူကကြတော့ကစားပြီးရောဝူကနိုင်ဝဲရပါတယ်အဝေးကမှနိုင်ဝဲရပါတယ်ပေါ့နော်အဲ့ကြောင့်မလို့အခုလိုဆိုဦးအမှတ်ပေးစားအဆင့်5နေရာရောက်ပြီးနေပြီးတော့မန်ယူနဲ့3မှတ်กว่าမန်ယူကအခုလိုဆိုအဆင့်4နေရာကချက်ဆီနဲ့5မှတ်กว่าပေါ့နော်5မှတ်กว่าပြီးတော့အဆင့်3နေရာကလက်စတာနဲ့ဆိုရင်6မှတ်กว่าဆိုတော့မန်ယူတော့ကတော့ချန်ပီယံလိဝင်ရဖို့ကလုံးဝအမှားမခံတဲ့အနေထားကိုရောက်ရှိနေပါတယ်โอเคกูแมนเชสเตอร์ยูไนเต็ดเนี่ยที่ว่านอกซอกกะซ้าได้9ปွဲมาဆိုเลยคลีนชีท5ปွဲที่ยาได้แมนเชสเตอร์เนี่ยเดี๋ยวอะคูแลชีเดต้ายาပြောมั้ยဆိုฉีซ่าอัฐบ้านยောက်เนี่ยป่ะเนาะดูไตซิกก็เลย9มิลลิเมตร9ต้วนเนี่ยไตซิกก็เลย9ต้วนเนี่ยที่ไบรท์ตันเนี่ยတွေ့ได้นอกซอก6ปွဲมาဆိုเลยตัว4ปွဲ4ปွဲที่9ปွဲยาได้ไบรท์ตันก็2ปွဲเว้ย9ได้ป่ะเนาะดังแม้2เต็มหมอต้วนกูอ่ะตัวတွေ့ได้เฉยในมาต้วนกูยังยาได้ပြောมั้ยဆိုดีนอกซอก6ปွဲมากะซ้าได้กะซ้าได้นอกซอก6ปွဲมาเนาะดีไอ้ง้วยเต็มเนี่ยอีเว้ย9ได้ป่ะအဲ့တော့အသေးပွဲလုံးဝမရှိဘူးအဲ့တဲ့ကြောင့်ပြောမယ်ဆိုတော့ဒီပွဲကဟိုဂိုးများနိုင်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟောကဲ့ဒီ brighter တင်းကြောင့်ပြောမယ်ဆိုတော့ brighter ဒီ covid ကြောင့်အနာမြူခင်ကပေါ့နော် match လာပေါ့နော် match လာအလောက်လက်ထီကရလက်တွေကတိတ်မကောင်းခဲ့ဘူးသူတို့ကဒီနိပြပြောင်းပြုတ်လုခဲ့ပြီးတော့နောက်ပိုင်းခြေစွမ်းပိုင်းကတော့တက်လာတယ်အဲဒါပေမဲ့ result တွေကတော့တိတ်မကောင်းခဲ့ဘူးပေါ့နော်ဒါပေမဲ့အခုလို့ဆို covid အပြီးပြန်ကစားခဲ့တဲ့နှစ်ပွဲသက်တိုက်ကိုရလက်လုံးဝကောင်းထားတယ်အထူးသဖြင့်သူတို့ကဒီ paramount covid ပြီးပေါ့နော် covid ပြီးပြန်ကစားတဲ့ paramount ပွဲမှာနံပါတ်ကြီး arsenal နှစ်ကိုတခုနဲ့နိုင်ခဲ့တယ်အဲ့ဘွာသူတို့ရဲ့စိတ်တက်ကိုလုံးဝကိုပြောင်းလဲစေခဲ့ကြတာပေါ့နော်ပြောင်းလဲစေခဲ့တဲ့ဒီနောက်ကနေလိုက်ကစားပြီးတော့ဒီအနိုင်ကိုဆိုရင်နောက်ဆုံးမိနစ်ကျမှပေါ့နော် injury တိုင်းရောက်မှသွင်းခဲ့ရဆိုတော့စိတ်တက်ကအရန်တက်ကြပါရတယ်အဲ့တော့ကြောင့်မို့လို့ပြီးခဲ့တဲ့နောက်ဆုံးကစားခဲ့တဲ့ပွဲစဉ်32မှာတော့အဲ့လိုပဲဒီ Arsenal လိုပဲပေါ့နော်ဒီ Champions League ဝင်ခွင့်အတွက်ကြိုးစားနေတဲ့ Leicester ပေါ့နော် Leicester ကြောင့်ပို့ပြီးတော့ကောင်းတာသူတို့ကအဝေးကမှသွားပြီးတော့ဂိုးမရှိသေးတဲ့ကစားနိုင်ခဲ့တယ်အဲ့ပွဲမှာလို့ဆိုရင်လည်းဒီ Leicester ရဲ့အိမ်ခွင့်ဆိုရင်ပဲ Brighton ကပွဲချိန်အများစုကိုဖိအားပေးကစားနိုင်ခဲ့တယ်အဲ့ဒုတိယပိုင်းမိနစ်80လောက်ရောက်မှပေါ့နော်လက်စတာပြန်ပြီးတော့ဖိအားပေးနိုင်ကြတာဆိုတော့ဘာလို့ပဲပြောပြောသူတို့တက်ကတော့ဒီကိုဗစ်ပြီးပြန်လာတဲ့နှစ်ပွဲမှာတပွဲနဲ့တပွဲတည်းပြီးတော့လည်းတွေးခဲ့တဲ့ပြိုင်ဘက်တရားလည်းတကယ်အသိအကြီးပေါ့နော်လက်စတာဆိုရင်အဆင့်3နေရာကသူတို့အဝေးကမှဂိုးမရှိသေးကြတဲ့အာဆင်နယ်ဆိုရင်လည်းဒီအမှတ်ပြစအဆင့်6ပေါ့နော်အဆင့်6ရှင်းလောက်မှနေရဆိုပေမဲ့အသိအကြီးတင်းပေါ့နော်အဲ့လိုတင်းမျိုးကိုဒီတပွဲနဲ့တပွဲတည်းကစားနိုင်ကြဆိုတော့ကတော့ Brighton ကတော့ဒီလက်ရှိချိန်မှာခြေစွမ်းရောရလက်ပိုင်းရောလုံးဝဒီအထက်အမြင့်ဆုံးနေရာကိုရောက်ရှိနေပါတယ်ဟုတ်ကဲ့ကိုဒီမှာမယူတင်းဘက်မှာဆိုတော့ဒါယာပြဿနာကဒီဒေါ်စီဘီနဲ့ဖရီးကြောင်းပေါ့နော်ဒီကစားသမား2ယောက်ပဲရှိမယ်အဲနောက်ပြီးတော့ဒီမန်ယူနဲ့မန်ယူနဲ့ဒီဘက်တန်နဲ့တွဲဆောင်ခဲ့တဲ့နောက်ဆုံးပွဲစဉ်မှာဆိုတော့မန်ယူတရား3ဂိုးတခုနဲ့နိုင်ခဲ့တယ်အဲအပေါ်မှာဂိုးသွင်းခဲ့တာဒီပါရီယာတိုမီနီနဲ့ရန်ဖိုးတော့ဂိုးသွင်းခဲ့တယ်အဲဒါမဲ့လက်ရှိအချိန်မှာဒီပါရီယာကတိတ်ပြီးတော့ဒီလိုင်းနဲ့အတဲကိုတိတ်မဝင်ဘူးပေါ့နော်ဟုတ်ကဲ့ဒီတိုက်စစ်ပိုင်းမှာဆိုရင်မန်ယူတင်းကဘာရှဲရန်ဖိုးနဲ့ဂရင်းမှုဆိုရှိရဲအဲဒီတော့တိုက်စစ်3ယောက်တွဲကဂိုးတွေများများဆန်တယ်သွင်းလေးရှိရဲပေါ့နော်ဟိုဘာရှဲဆိုရင်လည်းအခု14ပွဲ14ဂိုးသွင်းထားတယ်ရန်ဖိုးဆိုရင်လည်း14ဂိုးသွင်းထားတယ်ဂရင်းမှုကလည်း5ဂိုးသွင်းထားတယ်အဲမာရှဲကဒီပြီးခဲ့တဲ့ဒီရှဖီးယူနိုက်တက်ဘွဲမှာဆိုရင်လည်းသူဟက်ထရစ်ဟက်ထရစ်သွင်းသွားတယ်ပေါ့နော်အဲအဲ့တော့ဒီဘွဲမှာတော့သူကိုသွင်းအောင်မလားပေါ့အဲဒီမာရှဲကိုသွင်းတော့ကမန်ယူတက်တော်တော်လေးအကျိုးရှိစေတယ်ပေါ့နော်ရက်ဖို့ကိုမသွင်းနိုင်တဲ့အချိန်မှာမာရှဲကိုသွင်းတယ်ဆိုတော့ဒီတယောက်ရဲ့ကွက်လက်ကိုတယောက်ကဖြည့်ဆည်းပေးတဲ့သဘောမျိုးပဲပေါ့နော်အဲဒီဆိုရှယ်လက်ထက်မှာဆိုတော့သူတို့တွေရဲ့ဒီနော်ဆယ်လီဘွဲဆက်ရှုံးမွေးမရှိဆိုရင်ရလက်ကြီးကတော်တော်လေးကိုကောင်းတယ်ပေါ့နော်အဲဖာကူလာနာဝါပြီးတဲ့နောက်ပိုင်းမန်ယူသွင်းမှာဟက်ထရစ်သွင်းတဲ့လူတွေမရှိသေးဘူးပေါ့ဒီဟက်ထရစ်သွင်းနိုင်တဲ့ကစားသမားတယောက်ရှိတာပေါ့အတော့ကိုလည်း9နှစ်လောက်စောင့်နေရပေါ့နော်အဲအဲ့တော့ကြောင့်ဒီဘွဲမှာမာရှယ်ကိုးတွေကလည်းမန်ယူသွင်းပို့ပြီးတော့အကျိုးရှိစေရစေဖို့ထင်ပါရဲ့ဟုတ်ကဲ့ပါဒီ Brighton အသင်းကြောင့်ပြောရမှာဆိုတော့ Brighton ပေါ့နော်အခုလောဆယ်ဒီဒိုင်ယာကစားသမားဆိုတော့တိတ်ပြီးတော့ကြီးမှမရှိပါနော်အခုလောဆယ်နားနေရာနှစ်ယောက်တော့ရှိပါတယ်သူတို့ကတော့အစိုးရကြီးကနားနေရတာပေါ့နော်အဲ Esquire တို့နဲ့ဒီ Webster ပေါ့နော် Webster တော့ရှိပဲပြီးတော့လည်းဒီ Ezard ဒီ Ezard လေးကတော့တိတ်ပြီးတော့မတည်ကြပါနော်ဒါပေမဲ့သူတို့သုံးအောင်ဆုံးတော့လည်း Brighton ရဲ့အဓိကကစားသမားတွေမဟုတ်တဲ့အတွက်ကြောင့်မလို့အဲဒိုင်ယာအစင်းမှာတော့သူတို့ကလည်းမန်ယူလိုပဲအဓိကကစားသမားအားလုံးနှီးပါပေါ့နော်အပြည့်ဘဝဒိုင်ယာကင်းစင်တဲ့အတွက်ကြောင့်မလို့အတောင်တွေဆိုလူစင်ဟိုပွဲထွက်လာနိုင်ပါတယ်
Okay, go. And now that so is that it's she are Manchester United they are going to have final desk for no. Okay, final desk are the two men you yell at me and now by the day. I saw Shah Diga Matella. He saw ya do it like you want to bear. Puera Niba Puerto Time or no. Now you do Puerto Time is already Puera or Tame Gazare. A minute go to the minute go that bigger than always. Then I feel quite a mazole to Minitiana say long was our eh. Look as our Minitiana say the low Jimas will let do shit. Now a column. Now that he was sent me to go along here at Diva Shiva no. ไอ้มาโซ่แหละฟาเนเดอร์ดิปวยแป้มหมู่ว่าอะเต็นตั้วกูตลอดเลยที่ไก่ว้านနိုင်နေပေါ့ဒါမဲ့ဒီပွဲမှာလဲသူကစက်ပြီးပါလာတယ်နဲ့ပြီးရဲဘာဖြစ်လို့ဆိုတော့ရှုံးခံလုံးဖြစ်တဲ့အခြေအနေဖြစ်နေတယ်ချန်ပီယံလိဂ်ဝင်ွက်အရင်ရေးကြီးနေတယ်ဆိုတော့ဖာနန်ဒက်လိုကွင်းလက်ဖန်နေချက်ကစားသမားတယောက်မန်ယူတဲ့ကွင်းလက်မမပါလာဘူးဆိုရင်တော့တော်တော်လေးကိုကွက်လက်ဟာကွက်ကြီးဖြစ်သွားမှာပေါ့
ိုးရင်နေကြရပါတော့။ဟုတ်ကဲ့ပြီးတော့နောက်ထပ်တစ်ချက်ပြောရမယ်ဆိုရင်မန်ယူတဲ့ဒီပြင်လို့မပြီးသေးတဲ့နောက်တန်းပါတော့။အဲနောက်တန်းကတော်တော်လေးပြောရမယ်ဆိုရင်ဂိုးမပေးရတဲ့ပွဲတွေလည်းရှိခဲ့တယ်ဆိုတော့ဂိုးပေးလိုက်ရတဲ့ဂိုးတွေအားလုံးကလည်းနောက်တန်းရဲ့ဟာဘွက်ကြီးတွေကိုတိတ်ချာမြင်နေရတယ်ပါတော့။ဟုတ်ကဲ့ပြီးတော့ဒီလင်းနီလောရဲ့နေ့ရဲ့အထနေ့ရဲ့ပုံစံနောက်ပြီးတော့ဒီဘက်ကဖော်မာဂါရီကလည်းနည်းနည်းလေးလေးတယ်ပါတော့။ပြောရမြန်ဆန်တဲ့တိုက်စစ်မှုနဲ့တွေ့ဥမာသူနောက်ကြကြံခဲ့တာလေဟိုစပါနဲ့ပွဲတော့ပေးလိုက်ရကိုယ်ဆိုပါစမင်ကဒီဘောလုံးတစ်ချက်ဆွဲထုတ်ပြီးတော့သူ့ကိုကြော်ဖြတ်ပြီးပြေးသွားတယ်ပေါ့နော်အဲအဲ့ဂိုးဆိုကြည့်မှဆိုလဲပါဟာဒီမကွာရီရဲ့နှေးတယ်ပေါ့နော်မကွာရီရဲ့နည်းနည်းအထလေးတာလေလင်းဒီလော့ရဲ့ဒီအမြင်ပေါ်ဖြတ်ထုတ်မှုမတက်ရတာတွေကဒီမန်ချက်စတာယူနိုက်တက်နောက်တန်းရဲ့အားနည်းချက်ကြီးတယ်လို့ဖြစ်နေတယ်ပေါ့နော်ဟုတ်ကဲ့ပေါ့ဟုတ်ကဲ့ပါဒီ Brighton ကတော့နော်အခုလို့ပြောရတော့သူကလက်ရှိနေပြဒီရှောင်းပေါ်လာလက်ထက်မှာအဲကစားတာနည်းနည်းလေးပြောင်းလဲလာတယ်ပေါ့နော်အရင်ဒီပြလက်ထက်မှာတော့သူတို့ကဒီကန်နေပြေးပဲပေါ့နော်ထုံးတဲ့အတိုင်းပဲအင်္ဂလိပ်ကလပ်တွေကထုံးတဲ့အတိုင်းပဲကန်နေပြေးကစားနေရသုံးခဲ့ဒါပေမဲ့အခုလက်ရှိနေပြရှောင်းပေါ်လာလက်ထက်မှာတော့သူတို့ကဒီအနီးပေးတွဲလုံးလေးတွေပို့ပြီးတော့အသုံးပြလာတယ်အထူးသဖြင့်သူတို့ကဒီတိုက်စစ်ဆင်ရမှာအရင်လိုမျိုးဒီမထီရောက်တဲ့အမြင်ပေါ်တွေမသုံးတော့ဘူးပေါ့နော်တကယ်လို့ထီရောက်တယ်ထီရောက်ပြီးလက်ဆန်နဲ့အနီးပေးတွဲလုံးနဲ့ပဲသုံးတယ်ဒါကဒီခက်စစ်ကနေစပြီးတော့သူတို့ကဒီဘေးရင်လှုပ်လာတာပေါ့နော်အဲဘေးရင်လှုပ်လာမှာခက်စစ်ကိုအဓိကထားပြီးတော့ဒီဖြစ်ဖြစ်ချင်းဖြစ်ဖြစ်မှမှထိုးပေါက်လာတယ်အဲဒါကကြတော့ဒီမန်ယူသင်းတွက်ကတော့နည်းနည်းလေးစိုးရင်စရာကောင်းတဲ့အချက်ပေါ့နော်အဲဘာလို့လဲဆိုတော့ဒီမန်ယူကလည်းဒီအသင်းငယ်ရင်းနဲ့ဆိုရင်ဒီရာသီပေါ့နော်ဒီရာသီသူတို့ရဲ့အဓိကအားနည်းချက်ကဘာလဲဆိုတော့အသင်းငယ်ရင်းနဲ့တွေ့ရင်ရလက်သိပ်မကောင်းတတ်တာပေါ့နော်ရလက်မကောင်းတယ်အခုနောက်ပိုင်းကျတော့ပြန်ပြီးတော့ကစားကွက်ကတင်းနေလာတာမှန်တယ်ဒါပေမဲ့လုံးဝခန်းစစ်ပိတ်ကစားတဲ့ဒီအသင်းငယ်တို့မျိုးဆိုရင်တော့ဒီလုံးဖောက်တတ်ဖို့ပေါ့နော်တိုင်ဘက်ခန်းစစ်ကိုဖောက်တတ်ဖို့ကတော့နည်းနည်းလေးလိုအပ်နေတယ်ပြီးတော့လည်းခုနကငန်းကြီးပြောသလိုပဲပေါ့နော် final dust ကပွဲပန်းလာတာတေချာတယ်တေချာဖို့ပွဲပန်းနေတယ်ပေါ့နော်ဘာလို့လဲဆိုတော့သူခုန Norwich နဲ့ပွဲမှာတော့သူခြေစမ်းကတိတ်မကောင်းဘူးပေါ့နော်တိတ်အကောင်းကြီးမဟုတ်ပြီးတော့လည်းမိနစ်120လောက်ကစားတာဆိုတော့အဲသူကဒီရှိသမအားရဲ့ထုတ်သုံးပြီးကစားတာဆိုတော့ပို့ပြီးတော့စူးတာပေါ့နော်အဲတခုတော့သတိထားပါပေါ့နော်ဒီပွဲမှာတော့ပော့ပါပြန်ပွဲစားစင်းမပြန်ပါလာနိုင်တယ်အဲဒါကြောင့်မလို့ပော့ပါကိုအဓိကတဲကစားပြီးတော့ဒီမိုင်ကွန်းလဲရနေပြီပေါ့နော်ပော့ပါကိုတဲကစားလာနိုင်တဲ့အနေထားလည်းရှိတယ်ပော့ပါကိုတဲကစားလာနိုင်ဆိုရင်Fernandez ကိုဒုတိယပိုင်းလောက်မှာထုတ်သုံးလာနိုင်တဲ့အနေအထားကိုလည်းရှိတာပေါ့နော်။ဘာလို့ဆိုတော့ဒီ Fernandez ကပြီးခဲ့တဲ့စနေညကစားခဲ့ရတယ်ဒီမိနစ်120ပြီးရတဲ့ဂျာရက်မှာနာရက်က2ရက်ပဲနားရတာပေါ့နော်။တနင်္ဂနွေတနင်္ဂနွေ2ရက်ပဲနားရတယ်။အခုဒီညမှာပြန်ကစားမှဆိုရင် Fernandez အဆွဲကမလွယ်ဘူးပေါ့နော်။ပြီးတော့နောက်ပွဲတွေကတောက်လျှောက်ကန်ရတာဆိုတော့ဒီနီးပြဆိုရှာလည်းဘာပြောကစားသမားအလှည့်ကျစနေကိုထုတ်သုံးဖို့ကတော့ရန်ကန်တော့များနေပေါ့နော်။ဒီတိုက်စစ်ပိုင်းမှာတော့ဒီ FA နဲ့ပွဲမှာအဓိကကစားသမားတွေကိုသူကအနားပေးနိုင်ခဲ့တယ်။ဒါကတော့ဒီအမျက်တစ်ခုပဲပေါ့နော်။ဒီ Marshall တို့ Rashford ကလုံးဝဟိုဒီဘွက်တော့ဟိုဘွက်တော့ကတည်းကဒီလမ်းဆောင်မှုအပြည့်နဲ့ပါဝါလာနေတယ်အဓိကပြောသချင်တာကတော့ Fernandez ကိုထုတ်သုံးမသုံးပဲပေါ့နော်ထုတ်သုံးမယ်ဆိုရင်လည်းနည်းနည်းလေးတော့ဒီဂယူတို့ဆိုက်ဖို့တော့လိုအပ်တာပေါ့ဘာလို့ဆိုတော့ပွဲပန်းလာရင်ဒဏ်ရာရဖို့ကလည်းပိုပြီးတော့လွယ်ကူလာတယ်တကယ်လို့ဒီတို့အချိန်မှာဒဏ်ရာသာရသွားမယ်ဆိုရင် Man U ကွင်းလက်တွေကနည်းနည်းဆူရွားလာနိုင်တယ်ပေါ့နော်ဟာကွက်ကြီးတခုလောက်ဖြစ်သွားနိုင်ပါတယ်ဟုတ်ကဲ့ကိုနောက်ထပ်ပြောမယ်ဆိုရင် Man U ရဲ့နောက်တန်းပါပေါ့နော်နောက်တန်းမှာတော့ဒီပရီးမီးယားလိဖြစ်တဲ့အတွက်သူကဒီဂီယာတို့လင်ဒီလော့တို့ပြန်ပါလာလိုက်မယ်ဒီပြီးခဲ့တဲ့ FA ပွဲစဉ်မှာဆိုရင်ဒီမှာမကွာရီနဲ့ဒီအဲရီဘိုင်ရီလိုပေါ့နော်သူတို့နေရာကိုတွယ်ထားတယ်ကိုသမားနေရာမှာဆိုလဲရိုမီယိုပေါ့ဒါပေမဲ့ရိုမီယိုနေနဲ့ဒီဘက်မှာသူကိုပေးလိုက်ရတယ်ကိုပေးလိုက်ရတဲ့ကိုကလည်းတိတ်ပြီးတော့အရန် ECV ဖြစ်တဲ့ဂိုးမျိုးမဟုတ်ဘူးဒီကန်ဝဲရဲ့ဝေးကန်ချက်ကလည်းအရန်အားပါတဲ့ပုံစံမျိုးမဟုတ်ဘူးအဲဒါပေမဲ့သူ့အနေနဲ့ပြောမယ်ဆိုရင်ဒီဂိုးပေးလိုက်ရတဲ့နေထားကရှေ့မှာမကွာရီနဲ့ဘိုင်ရီနဲ့အားဒီတိုက်ဆက်တစ်ဖက်တိုက်ဆက်မှုတွေကိုမြင်ကွင်းပွင့်နေတဲ့သဘောမျိုးရှိရဲ့အဲ့တော့ကြောင့်ဒီဝေးဝိုက်လာတဲ့ဘောလုံးကိုရိုမီယိုနေနဲ့မကာကွယ်လိုက်နိုင်တာလည်းဖြစ်နိုင်တယ်ပေါ့
เนาะแล้วก็นอกแทบပြောมาเลยสวยกวินเลยละกะกุละแต่ต้วยผัดพอแล้วทีป้อบาไดไดยาย่านี่ไอ้เฉยไฟนอลเนี่ยไม่ยောက်ขึ้นไอ้เฉยเนี่ยไฟนอลเนี่ยยောက်ลาไปไอ้เฉยเนี่ยแล้วว่าฉีซ้อนปะแก่ฟรอนท์เนี่ยโดมิเนตกุละต้วยพอเนาะดีไอ้ต้วยอ่ะပြောมาเลยสวยดีป้อบามนาเกินเฉยที่ตลอดเลี้ยวก้าวแก่ได้โควิดโควิดการันตี3ละนาเกินเฉยไม่ตันเงินที่ได้อกางซงกวินเลยต้วยผัดก็จะปะตาแก่ได้แต่ดังแม้นอกไปอู้เปลี่ยนซ่าได้ปล่อยเส้นเดิมมาสวยฟรอนท์เนี่ยโดมิเนตต้วยอ่ะตึกပြီးတော့ต้วยไม่หนีတော့တွေ့ရတယ်ဟိုခါတိုင်းပုံမှန်ဆိုသူတို့မြောက်ရဲ့အတွဲညီရတိုက်စစ်လိုက်မယ်နောက်ဆင်းဖြတ်မယ်ဒီအတွဲဖက်ကတော်တော်လေးအလုံးအလုံးဖြစ်ခဲ့ရပါတော့အဲဒါပေမဲ့ဒီနေရာရဲ့ခြေစမ်းကြတာအချိန်မှာကောင်းလာတဲ့ဒီကောင်းလာတဲ့တစ်ချက်ကတော့မာတက်ပေါ့နော်အဲမာတက်ကြီးကဒီပြန်ပါလာတဲ့ဒီသူပြန်ကစားခွင့်ရတဲ့ပွဲတိုင်းမှာတော်တော်လေးခြေစမ်းပြတယ်ခြေစမ်းပြတယ်သူ့ရဲ့ဒီကွင်းလေအငိမ့်တနေရာကလုံးဝသူအငိမ့်အထိုင်ကစားနိုင်တယ်အဲသူ့ရဲ့ဒီကွင်းလေအဖြတ်အားကောင်းမှုတွေကြောင့်လည်းပေါ်ပါကအဲဒီတိုက်စစ်ခံစေကွင်းလေတောက်လျှောက်သူပြီးတော့တဝင်းလုံးပတ်ပြီးကစားနိုင်တယ်ဟိုဘက်ဖာနာဒက်ကဒီကစားကြတာအချိန်မှာပေါ်ပါဖာနာဒက်နေရာကိုဖြည့်ပြီးကစားနိုင်တယ်အဲအဲ့အတွက်ကြောင့်ပြောရမယ်ဆိုရင်မန်ယူတဲ့ကွင်းလေရလေအဲတစ်ချက်ကမတ်တက်ပြန်ပါလာမယ်ဆိုရင်မန်ယူတဲ့ကွင်းလေအဖြတ်ပိုင်းကနောက်တန်းအတော့ကိုအားတစ်ခုဖြစ်လာမယ်အဲရှေ့တန်းကဖာနာဒက်ကွင်းလေမှာကွင်းလေမှာဖာနာဒက်မပါလာခဲ့ဘူးဆိုရင်လည်းပေါ်ပါကတစ်ချက်ဖြည့်ပြီးကစားနိုင်မယ်အဲဒီဖရန့်နဲ့တိုဘီနင်းနှစ်ယောက်တည်းဘယ်လိုပွဲထက်မလဲပေါ့နော်ဒီတစ်ယောက်ရဲ့အနေထားပဲကျွန်တော်တို့စောင့်ကြည့်ရမယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါအဲဒီပွဲနဲ့ပတ်သက်ပြီးချင်းနေထားကိုပြောရမယ်ဆိုရင်တော့ဒီမန်ယူကတော့အခုလိုသဘောနော်အဲဂျာလက်ကပြန်ပြီးတော့ကောင်းလာတဲ့အချိန်မှာဒီနိုင်ပွဲနဲ့လိုရတဲ့အတွက်ကြောင့်မလို့မန်ယူကတော့အကျိုးပေးမှုတွေပြင်ထန်လာပါတယ်ဒီမန်ယူကဒီမူလဖွင့်လို့မူ1.85နေပြီးတော့ဥလို့တဲ့1.50ဖြစ်လာပါတယ်ဒီကိုပုံးကြီးကတော့2.65မှာပဲညိတ်တန့်နေပါတယ်ဒီလိုကိုပုံးကြီးရဲ့ညိတ်တန့်နေရတာလည်းဒီမန်ယူရဲ့ဒီဟိုခန့်စစ်ပိုင်းပေါ့နော်ခန့်စစ်ပိုင်းကပေးကုန်းမရှိတဲ့ပွဲတွေကများနေတယ်အထူးသဖြင့် United ရဲ့ League Away Win 8ပွဲဆက်တက်ကလုံးဝကိုဘော့ကစားထားတယ်ပေါ့နော်ဒီကိုဘော့ကစားပြီးတော့ League Away Win နောက်ဆုံး8ပွဲမှာမန်ယူကဂိုးပွင့်ပေးခဲ့ရတာ5ပွဲအထိရှိတယ်ပေါ့နော်ပြီးတော့လည်းဒီ Brighton ရဲ့ League နောက်ဆုံး6ပွဲတွေမှာဒီ5ပွဲကလည်းဂိုးအောင်ဆိုတော့ဒီလိုမျိုးဂိုးပွင့်ကြီးတွေက2.65ပွဲဖွင့်လာတာကတော့ဒီဟိုဖြစ်တဲ့နှစ်ကြီးပေါ့နော်ဖြစ်တဲ့နှစ်ကြီးဖြစ်ပြီးတော့အဲမန်ယူရဲ့ဝင်ရိုးကြီးမဲ့ဆိုရင်တော့ဒီမန်ယူကဒီဝင်ရိုးတစ်ဆင့်တက်လာပါတယ်ဝင်ရိုးကတက်ဝင်ရိုးကနေပြီးတော့အခုလို့ဆိုစေ1.85နေပြီးတော့1.50ဖြစ်လာတယ်အဲပြပကြော်တော့ပေါ့နော်ပကြော်ဒီမန်ယူကမှ3 1 9နဲ့9တော့ကြော်တော့မန်ယူကနေပြီး1.50ပဲပေးခဲ့တာအဲ့တော့ကတော့မန်ယူရလက်တရားတိတ်မကောင်းခဲ့တဲ့အချိန်ပေါ့နော်တိတ်မကောင်းခဲ့တဲ့အချိန်မှာ1.50ပေးပြီးတော့3 1 9နဲ့ဆိုတော့ဒီဇုံပေါ်အောင်ရတယ်ပေါ့နော်ပြီးခဲ့တဲ့နောက်ဆုံးကအခုလို Brighton ကမှကစားခဲ့တဲ့နောက်ဆုံးပွဲတော့ကြော်တော့မန်ယူကနေအဲ့တော့က1ပေါ့အခုလို့ဆိုပေးသလိုပဲ1.50ပဲအကျော်ပေးခဲ့တယ်ဒါပေမဲ့ goal ကတော့ရလက်ပိုင်းနေနေကတော့3 1 9နဲ့ဟိုအင်ရှင် Brighton တဲ့အနိုင်ရရှိသွားတာပေါ့နော်အဲ့ကြောင့်မို့ဒီဘက်မှာ1.50ပေးထားတာကလည်းနည်းနည်းတော့စဉ်းစားသာရှိနေတယ်လေပြင်းတဲ့သဘောကိုရှိတယ်ပေါ့နော် Brighton အမှန်တိတ်မလို့တော့ဘူးဆိုပေမဲ့6မှတ်ပဲကွာသေးတယ်ဆိုတော့သူတို့ကလည်းဒီလိုအင်ဂွင်းပွဲမျိုးကဒီအနေဆုံးတည်တမရောက်ဖို့ကြိုးစားလာမှတည်ကြတယ်အဲ့တော့ကြောင့်ဒီလိုနေထိုင်မှာ Man U ရဲ့ကြီးကနည်းနည်းလေးပြင်းတယ်လို့သတ်မှတ်မှဖြစ်ပြီးတော့အကောဒီဘက်မှာ Man U body ပေါ့နော် Man U body အောင်မယ်လို့ထင်မိပါတယ်ဟုတ်ကဲ့ကွာမန်ယူတွေကပြောမှာဆိုဒီနီးပြဆိုးရှာကသူကအဆင့်3ထိတောင်မှန်းထားတယ်ပေါ့နော်အဲသူကအဆင့်4တင်မို့အဆင့်3ထိမှန်းထားတယ်အဲအတွက်ကြောင့်သူဒီပွဲမှာလည်းနိုင်ပွဲရဖို့သူအဓိကထားပြီးကစားလာနိုင်တယ်ပေါ့နော်အဲပို့ပြီးကောင်းသွားတာမန်ယူတွေဒီညာနာကြောင်မှန်ကစားသမားတွေဝက်ဘစ်ဆာကဆိုလည်းသူတိုက်ဆက်လိုက်နိုင်တယ်အဲကွင်းနဲ့တိုက်ဆက်ကိုပို့ပြီးလိုက်နိုင်တယ်ပေါ့နော်ခါတိုင်းဆိုဝက်ဘစ်ဆာကသူခန်းစစ်ကိုပို့ပြီးအားတာတယ်ပေါ့အဲဒါမှဒီဟိုကပြီးခဲ့တဲ့ဒီ Sheffield United ပွဲစဉ်မှာဆိုလည်းဒီဝက်ဘစ်ဆာကရဲ့တိုက်ဆက်လိုက်ပါနိုင်မှုနှုန်းကိုကျွန်တော်တို့တွေ့မြင်ပါတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာကျွန်တော်ညီကိုတို့ဒီနေ့ဆွေးနွေးသွတ်သပြီးတော့ကတော့ဒီညမှာကစားမယ့် Premier League ပွဲစဉ်32ရက်တပွဲသောပွဲစဉ်ဖြစ်တဲ့ Brighton တင်းနဲ့ Manchester United တင်းတို့ရဲ့ပွဲစဉ်ကြောင့်ဆွေးနွေးသွတ်သပြီးတော့ကြတာဖြစ်ပါတယ်ဟုတ်ကဲ့နောက်လာမယ့်ပွဲစဉ်တွေပါလေကျွန်တော်ညီကိုတို့ရောက်ကအခုလိုမျိုးပဲဆွေးနွေးသွတ်သပြီးတော့မှာဖြစ်လို့စမ်းမကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါခင်ဗျာကြည့်ရှုရပါပြီးတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ